မင်္ဂလာပါခင်ဗျရန်ကုန်ခေတ်သစ်ကနေနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်အကြမ်းဖက်မဲ့အောင်လိုင်းကသူတို့စစ်တပ်ကိုထိခိုက်မှုတွေမဖြစ်အောင်ဆိုပြီးတပ်တွင်းလူမှုကွန်ရက်အသုံးပြုမှုတွေကိုစစ်ဆေးကြပ်မတ်ဖို့အမိန့်ပေးလိုက်ပြန်ပါတယ်စကိုင်းတိုင်းကမ်လူမြို့နယ်ကအကြမ်းဖက်စစ်တပ်ရဲ့ဇီးကုန်းမြို့ရက်စကန်သိန်းတိုက်ပွဲကနေဒေါ်လာရင်းတပ်တွေအရှင်ဖန်စီရမိထားတဲ့ရဲမီသားစုဝင်ကိုဝန်ဆောင်ဇနီးကလေးမိခင်ကလေးတွေနဲ့စစ်တုံးပန်းတွေကိုဒေါ်လာရင်းရဲဘော်တွေကစေကူတာမှုပေးပြီးဂျမ်မာရေးဆောင်ရှောက်မှုပေးထားပါတယ်ဆိုတဲ့သတင်းပါဝင်နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်အခုပထမဆုံးတင်ဆက်ပေးခြင်းတဲ့သတင်းကတော့အကြမ်းဖက်မဲ့အွန်လိုင်းကသူတို့စစ်တပ်ကိုထိခိုက်မှုတွေမဖြစ်အောင်ဆိုပြီးတပ်တွင်းလူမှုကွန်ရက်အသုံးပြုမှုတွေကိုစစ်ဆေးကြပ်မတ်ဖို့အမိန့်ပေးလိုက်ပြန်တယ်လို့သိရပါတယ်ဒါကိုတော့ယမန်နီကတင်းသားကြီးတိုက်ဘိတ်မြို့မှာပြုလုပ်တဲ့အကြမ်းဖက်စစ်တပ်ရဲ့အရာရှိစစ်သည်တွေနဲ့တွေ့ဆုံပွဲမှာအကြမ်းဖက်မဲအွန်လိုင်းကိုယ်တိုင်အမိန့်ပေးပြောဆိုသွားတာဖြစ်တယ်လို့သိရပါတယ်။အဲဒီမှာအကြမ်းဖက်မဲအွန်လိုင်းအဓိကပြောသွားတာကတော့ဒီနေ့ခေတ်ဟာသတင်းမီဒီယာခေတ်ဖြစ်တာနဲ့အညီလူမှုကွန်ရက်အသုံးပြုတဲ့နေရာမှာအကျိုးမဲ့ဖြစ်စေတဲ့လုပ်ရက်တွေမိမိနဲ့မိမိရဲ့အဖွဲ့အစည်းကိုထိခိုက်စေနိုင်တဲ့လှုပ်ဆောင်ချက်တွေမဖြစ်အောင်တပ်တွင်းလူမှုကွန်ရက်အသုံးပြုမှုတွေကိုစစ်တပ်တာဝန်ရှိသူအစဉ်စဉ်ကစစ်ဆေးကြပ်မတ်ရမယ်ဆိုပြီးအမိန့်ပေးထုတ်ဖော်ပြောဆိုသွားတယ်လို့သိရပါတယ်။အဲဒီလိုပဲအကြမ်းဖက်မဲအွန်လိုင်းဟာသူတို့စစ်တပ်ဘက်ကလူတွေကိုလူမှုကွန်ရက်အသုံးပြုမှုတွေတင်းကျပ်စစ်ဆေးဖို့နေရာတိုင်းမှာအမိန့်ပေးနေပြီးစက်တင်ဘာလ12ရက်နေ့ကဆိုရင်လေအကြမ်းဖက်စစ်ကော်မရှင်အစည်းအဝေးမှာပါဆိုရှယ်မီဒီယာတွေကနေတဆင့်သူတို့စစ်တပ်ရဲ့လုံခြုံရေးကြိုးပမ်းမှုတွေကိုထိထိရောက်ရောက်အရေးယူဖို့ကိုပါအမိန့်ပေးခဲ့သေးတယ်လို့သိရပါတယ်။ဒါအပြင်တစ်ဖက်ကအကြမ်းဖက်စစ်တပ်လက်အောက်ခံဝန်ကြီးဌာနတွေရဲ့အချက်လက်တွေဝန်ထမ်းတွေရဲ့အချက်လက်တွေဟာလူမှုကွန်ရက်အသုံးပြုမှုကနေတဆင့်လုံခြုံရေးကြိုးပေါက်နေတာတွေဟာသူတို့စစ်တပ်ဘက်ကဝန်ကြီးဌာနအလိုက်ကနေနိုင်ငံတော်အဆင့်အထိထိခိုက်မှုတွေရှိနေတဲ့အတွက်ဒါတွေကိုပါသက်ဆိုင်ရာဌာနတွေကထိထိရောက်ရောက်ကြက်မှတ်ရမယ်ဆိုပြီးတော့ပါအကြမ်းဖက်မင်းအွန်လိုင်းကအမိန့်ပေးထုတ်ဖော်ပြောဆိုသွားသေးတယ်လို့သိရပါတယ်ခင်ဗျာတစ်ဖက်မှာတော့စကိုင်းတိုင်းကမ်ဘလူးမြို့နယ်ကအကြမ်းဖက်စစ်တပ်ရဲ့ဇီးကုန်းမြို့ရဲစခန်းသိမ်းတိုက်ပွဲကနေဒေါ်လာရင်းတပ်တွေအရှင်ဖန်စီရမိထားတဲ့ရဲမီသားစုဝင်ကိုဝန်ဆောင်ဇနီးကလေးမိခင်ကလေးတွေနဲ့စစ်တုံးပန်းတွေကိုဒေါ်လာရေးရဲဘော်တွေကဈေးကူတာမှုပေးပြီးဂျမ်မာရေးဆောင်ရှောက်မှုပေးထားပါတယ်လို့ကမ်ဘလူးမြို့နယ်ပအဖကသတင်းထုတ်ပြန်ထားပါတယ်ဒါကတော့စက်တင်ဘာလ19ရက်နေ့ကပဲကမ်ဘလူးမြို့နယ်ကအကြမ်းဖက်စစ်တပ်ရဲ့ဇီးကုန်းမြို့ရဲစခန်းကိုဒေါ်လာရင်းတပ်တွေကဝင်ရောက်တိုက်ခိုက်သိမ်းပိုက်တဲ့အချိန်အဲ့ဒီရဲစခန်းတွေကရဲဘိုးနဲ့ရဲတပ်သားတွေအပါအဝင်စုစုပေါင်း6ဦးကတော့အတိအသိကုန်ကြတဲ့အပြင်နောက်ထပ်ရဲအရာရှိ2ဦးရဲတပ်သား2ဦးကလေးတွေပါတဲ့ရဲမိသားစုဝင်4ဦးနဲ့အချုပ်သား3ဦးတို့ကိုဒေါ်လာရင်းတပ်တွေကအရှင်ဖန်စီရမိခဲ့ပါတယ်အဲ့ဒီနောက်ဇီးကုန်းမြို့ရဲစခန်းကနေအဲ့ဒီရဲအရာရှိအပါအဝင်ရဲမိသားစုဝင်တွေနဲ့စစ်တုံးပန်းတွေကိုဒေါ်လာရင်းရဲဘော်တွေကတပါးတဲ့ခေါ်ဆောင်လာပြီးတဲ့နောက်ဒဏ်ရာရလာတဲ့ရဲတပ်ဖွဲ့ဝင်မိသားစုဝင်ကလေးမိခင်အမျိုးသမီးတွေနဲ့ကိုဝန်ဆောင်ရဲစနီးအပါအဝင်စစ်တုံးပန်းတွေကိုတော်လိုင်းရေးဘက်ကမြို့နယ်ကျန်းမာရေးတာဝန်ခံဦးဆောင်တဲ့စစ်အဖွဲ့ကနေတွားရောက်ပြီးလိုအပ်တဲ့စေဝါကူတာမှုတွေဆောင်ရွက်ပေးထားတဲ့အပြင်မိဖွားဖို့လိုအပ်တဲ့ကိုဝန်ဆောင်ရဲတပ်ဖွဲ့ဝင်ဇနီးကိုလည်းကောင်းကောင်းမွန်မွန်ဆောင်ရှောက်ကူတာပေးနေပါတယ်လို့ကမ်ဘလူမြို့နယ်ပအဖကသတင်းထုတ်ပြန်ထားပါတယ်။အဲဒီဇီးကုန်းမြို့နယ်ရဲစခန်းကိုဒေါ်လာရင်းတပ်ဖွဲ့တွေတိုက်ခိုက်သိမ်းပိုက်ခဲ့တဲ့ဗီဒီယိုထဲမှာလည်းရဲတပ်ဖွဲ့ဝင်တဦးရဲ့ကိုဝန်ဆောင်ဇနီးတဲ့အတွက်ဘိုက်ဖုံးအင်ကြီးကိုတော်လိုင်းရဲဘော်တဦးကနေအိမ်ပေါ်အထိတက်ရောက်ယူဆောင်ပေးခဲ့မှုအပေါ်လူမှုကွန်ရက်မှာပြည်သူလူထုကဝိုင်းဝန်းချီးကျူးဂုဏ်ပြုခဲ့ကြတာကိုလည်းမြင်တွေ့ရတဲ့အပြင်တိုက်ပွဲအတွင်းရဲတပ်ဖွဲ့ဝင်တွေရဲ့အမျိုးသမီးတွေနဲ့ကလေးငယ်တွေကိုပါတော်လိုင်းတပ်ဖွဲ့တွေကထိခိုက်မှုမရှိအောင်အထူးအလေးထားပြီးဂရုစိုက်ဆက်ဆံသွားမှုကိုလည်းပြည်သူတွေကချီးမွမ်းထားကြတယ်လို့အဲ့ဒီနေရာမှာအကြမ်းဖက်စစ်တပ်ကသူတွေဆိုရင်အမျိုးသမီးတွေနဲ့ကလေးပါမချန်တပ်ဖြတ်သွားကြလိမ့်မယ်ဆိုပြီးတော့ပါပြည်သူတို့ကစစ်တပ်နဲ့တော်လိုင်းတပ်ဖွဲ့ရဲ့ကွာခြားမှုကိုနှိုင်းယှဉ်ပြီးဝေဖန်ထောက်ပြပြောဆိုသွားပါတယ်ခင်ဗျတစ်ဖက်မှာလေစကိုင်းတိုင်းကနီမြို့နယ်ကချောင်းမကျေးရွာတိုက်ပွဲမှာတော်လိုင်းတပ်တွေဖမ်းဆီးရမိထားတဲ့အကြမ်းဖက်စစ်ကောင်စီတပ်သားစစ်တုံးပန်းတွေကို PDF ခရိုင်ကုတ်ကဲရေးဌာနကိုစစ်တုံးပန်းဥပဒေနဲ့အညီလွှဲပြောင်းပေးလိုက်ပြီလို့ရင်းမာပင်ခရိုင်လေးကျင်ရေးဌာနရဲ့တာဝန်ရှိသူတို့ကရန်ကုန်ခေတ်ကိုပြောပါတယ်ဒါကတော့စက်တင်ဘာလ17ရက်နေ့ကပဲစကိုင်းတိုင်းကနီမြို့နယ်ချောင်းမကျေးရွာမှာအကြမ်းဖက်စစ်တပ်နဲ့တော်လှန်ရေးပူးပေါင်းတပ်တွေအကြားတိုက်ပွဲအပြင်းအထန်ဖြစ်ပွားခဲ့ပြီးစစ်တပ်ဘက်ကသေတဲ့သူတွေတော်များသွားတဲ့အပြင်အဲ့ဒီစစ်သားမသားအလောင်းတွေနဲ့အတူနောက်ထပ်စစ်သားတွေကိုလည်းစစ်တုံးပန်းတွေအဖြစ်တော်လှန်ရေးတပ်တွေကအရှင်ဖန်စီရမိခဲ့တယ်ဆိုပါတယ်လက်ရှိရန်ကုန်ခေတ်ကရရှိထားတဲ့ဓာတ်ပုံတွေထဲမှာလည်းတိုက်ပွဲအတွင်းအတုံးယုံသိနေကြတဲ့စစ်သားတွေရဲ့မသားအလောင်းပုံတွေအပြင်
မြေကြီးမှာဒူးထောက်အဖမ်းခံထားရတဲ့စစ်သားတွေရဲ့ပုံတွေကိုပါအတိုင်းသားမြင်တွေ့နေရပါတယ်လက်ရှိမှာတော့အဲ့ဒီလိုချောင်းမှာကြေးရွာတိုက်ပွဲအတွင်းဒေါ်လာရေးတွေအရှင်ဖန်စီရမိထားတဲ့အကြမ်းဖက်စစ်သားစစ်တုံးဘန်းတွေကို BDF ခိုင်ကုကဲရေးဌာနစီစစ်တုံးဘန်းဥပဒေနဲ့အညီလွှဲပြောင်းပေးလိုက်ပြီလို့ရင်းမာပင်ခိုင်လေ့ကျင့်ရေးဌာနရဲ့တာဝန်ရှိသူတို့ကပြောထားပါတယ်လက်ရှိမှာတော့အဲ့ဒီချောင်းမှာကြေးရွာဘက်ကအကြမ်းဖက်စစ်တပ်စစ်ကြောင်းဟာအထိနာပြီးတော့တက်ပြန်ဆုတ်သွားကြပြီဖြစ်တယ်လို့ဒေါ်လာရေးပူပေါင်းတပ်တွေကတော့လက်ရှိအချိန်ထိအသင့်အနေထားနဲ့ဆက်ပြီးစောင့်ကြည့်နေတဲ့အပြင်အဲ့ဒီချောင်းမရွာတိုက်ပွဲတွေကနေစစ်တပ်ဘက်ကလက်နက်ခဲယမ်းတွေကိုလည်းတော်လိုင်းတပ်တွေကတင်စီရရှိထားသေးတယ်လို့ရင်းမာပင်ခရိုင်လေ့ကျင့်ရေးဌာနရဲ့တာဝန်ရှိသူတို့ကပြောထားပါတယ်ခင်ဗျတစ်ဖက်မှာတော့ဒင်းနိုင်တိုင်းရေပြူမြို့နယ်ကပရကျေးရွာမှာတပ်ဆွဲထားတဲ့အကြမ်းဖက်စစ်တပ်ဂိတ်စခန်းကိုတော်လိုင်းရေးပူပေါင်းတပ်တွေကဝင်ရောက်တိုက်ခိုက်မှုအတွင်းစစ်တပ်ဘက်က3ဦးကတော့အသေးသေးတေကုန်ကြပြန်တဲ့အပြင်ဒဏ်ရာရတဲ့သူတွေပါရှိသွားတယ်လို့ဒေါနာ PDF တက်ခွဲ6ရဲ့တာဝန်ရှိသူတို့ကရန်ကုန်ခေတ်ကိုပြောပါတယ်ဒါကတော့စက်တင်ဘာလ18ရက်နေ့ကပဲရေပြူမြို့နယ်ကပရကျေးရွာမှာတပ်ဆွဲထားတဲ့အကြမ်းဖက်စစ်တပ်ဂိတ်စခန်းကိုဒေါ်လာရေးပူပေါင်းတပ်တွေကဝင်ရောက်တိုက်ခိုက်မှုအတွင်းနှစ်ဖက်အပြန်အလှန်ပစ်ခတ်မှုတွေနဲ့တနာရီကြာတိုက်ပွဲဖြစ်ပွားခဲ့တယ်ဆိုပါတယ်အဲ့ဒီတိုက်ပွဲအတွင်းအကြမ်းဖက်စစ်တပ်ဘက်က3ဦးကတော့အသေးသေးတိတ်ကုန်ကြတဲ့အပြင်ဒဏ်ရာရတဲ့သူတွေပါရှိသွားပြီးတဲ့နောက်ဂိတ်စခန်းမှာရှိတဲ့စစ်သားတွေဟာကြောက်အားလက်အားနဲ့တိုက်ပွဲဖြစ်ပွားမှုမရှိတဲ့ဂျေးရွာတွေဘက်ကိုပါလက်နက်ကြီးတွေနဲ့ပစ်ခတ်မှုကြောင့်ပြည်သူ2ဦးလည်းဒဏ်ရာရထားသေးတယ်လို့ဒေါနာ PDF တက်ခွဲ6ရဲ့တာဝန်ရှိသူကပြောထားပါတယ်လက်ရှိတိုင်းတိုင်းဘက်မှာတော့အကြမ်းဖက်စစ်တပ်နဲ့တော်လိုင်းတပ်တွေအကြားတိုက်ပွဲတွေခက်စိတ်စိတ်ဖြစ်ပွားနေပြီးနှစ်ဖက်စီရေးကနေရာတော်တော်များများမှာတင်းမာနေတဲ့အခြေအနေဖြစ်နေတယ်လို့လည်းဒေတာတွင်းသတင်းရင်းမြစ်ကပြောထားပါသေးတယ်ခင်ဗျတစ်ဖက်မှာတော့ဒင်းနိုင်တိုင်းရေပြူမြို့နယ်မှာအကြမ်းဖက်စစ်တပ်ရဲ့ခမာရ409တပ်ရင်းမှာအပုတ်ခံထားရတဲ့စစ်မှုထမ်းတပ်သား2ဦးဟာလက်နက်ကိုစီနဲ့အတူတော်လိုင်းတပ်တွေစီမှာအလင်းဝင်ရောက်လာကြတယ်လို့ဒူရကစစ်ကြောင်းကသတင်းထုတ်ပြန်ထားပါတယ်ဒါကတော့စက်တင်ဘာလ19ရက်နေ့ကပဲရေပြူမြို့နယ်မှာအကြမ်းဖက်စစ်တပ်ရဲ့ခမာရ409တပ်ရင်းကိုအပုတ်ခံထားရတဲ့စစ်မှုထမ်းတပ်သား1ဟိမင်းသူနဲ့အောင်မျိုးပိုင်ဆိုသူတို့2ဦးဟာတော်လန်ရစ်တပ်တွေစီမှာသူတို့ကင်ဆောင်တဲ့လက်နက်ကိုစီနဲ့အတူအလင်းဝင်ရောက်လာကြတယ်ဆိုပါတယ်အဲ့ဒီလိုအလင်းဝင်လာတဲ့တပ်သား2ဦးစလုံးဟာစစ်မှုထမ်းအပတ်စဉ်73ကဖြစ်ပြီးလက်ရှိမှာတော့တော်လိုင်းတပ်တွေကကောင်းကောင်းမွန်မွန်လက်ခံကြိုးစိုးစောင့်ရှောက်ပေးထားတဲ့အပြင်သူတို့မှာလက်နက်ပါလာကြတဲ့အတွက်ဂုံပြူစုငွေတွေလည်းချီးမြှင့်ပေးထားပါတယ်လို့ဒုဒကစစ်ကြောင်းကသတင်းထုတ်ပြန်ထားပါတယ်လက်ရှိမှာတော့အကြမ်းဖက်စစ်တပ်ကသူတို့ရဲ့စစ်မှုထမ်းအပတ်စဉ်တွေအတွက်လူငယ်တွေကိုနေရာဒေသအသီးသီးမှာပေါ်တာဆွဲဖမ်းဆီးတာတွေတောင်းလျှောက်လုပ်နေပြီးစစ်သားတစ်စုဆောင်းနေသလိုတစ်ဖက်မှာလည်းအဲ့ဒီလိုစစ်သားတစ်စုဆောင်းခံရတဲ့လူငယ်တွေဟာရှေ့တန်းတွေအပုတ်ခံရတဲ့အချိန်အခွင့်အရေးရတာနဲ့တော်လိုင်းတပ်တွေစီကိုမရမကထွက်ပြေးလာပြီးအလင်းဝင်ရောက်လာတာတွေဟာဒုနဲ့ဒေးကိုရှိနေတယ်လို့လည်းသိရပါတယ်ခင်ဗျတစ်ဖက်မှာတော့ဘင်္ဂလားဒေ့ရှ်နိုင်ငံကိုခြေကုပ်ယူပြီးနေဆက်တစ်လျှောက်စိတ်ဝင်နေတဲ့အစ္စလာမစ်အစွန်းရောက်အာဆာ RSO အဖွဲ့တွေရဲ့အကြမ်းဖက်မှုတွေကိုကာကွယ်တိုက်ဖြတ်ဖို့ရခိုင်ပြည်နယ်ဘက်ကနေလုံခြုံရေးတိုးမြင့်သွားမယ်လို့အာရခတပ်တော် AA ကတရားဝင်ထုတ်ပြန်လိုက်ပါတယ်ဒါကိုတော့စက်တင်ဘာလ19ရက်နေ့ဖြစ်တဲ့မနေ့ကညပိုင်းမှာပဲအာရခတပ်တော် AA ကတရားဝင်ထုတ်ပြန်လာတာပါအဲ့ဒီအတွက်လက်ရှိရခိုင်ဘင်္ဂလားဒေ့ရှ်နယ်စပ်ဒေသတွေမှာနေတဲ့ပြည်သူတွေအနေနဲ့ပူးပေါင်းပါဝင်ကြဖို့ကိုလည်းအာရခတပ်တော် AA ကထုတ်ပြန်ချက်ထဲမှာပြောထားပါသေးတယ်လက်ရှိရခိုင်ပြည်နယ်မှာအာရခတပ်တော် AA ကတိုက်ခိုက်သိမ်းပိုက်ထားတဲ့နေမြေတွေအတွင်းပြည်သူဝန်ဆောင်မှုတွေနဲ့ပြည်သူလုံခြုံရေးတွေကိုတာဝန်ယူဆောင်ရွက်နေတဲ့အချိန်တစ်ဖက်မှာလည်းအကြမ်းဖက်စစ်ကောင်စီတပ်နဲ့တိုက်ပွဲတွေမပြီးပြတ်သေးတဲ့အချိန်မှာဒါတွေကိုအခွင့်ကောင်းယူပြီးတစ်ဖက်ကဘင်္ဂလားဒေ့ရှ်နိုင်ငံကိုခြေကုပ်ယူပြီးတော့နေဆက်တလျှောက်အစ္စလာမစ်အစွန်းရောက်အာဆာ ISO အဖွဲ့တွေကစိတ်ဝင်လာနေတယ်ဆိုပါတယ်အဲ့ဒီအစ္စလာမစ်အစွန်းရောက်အာဆာ ISO အဖွဲ့တွေဟာရခိုင်ဘင်္ဂလားဒေ့ရှ်နယ်စပ်မှာရှိတဲ့ရခိုင်ပြည်နယ်ဘက်အချမ်းကပြည်သူတွေကိုဖမ်းဆီးတာတွေပြန်မေးဆွဲတပ်ဖြတ်တာတွေနဲ့အကြမ်းဖက်မှုတွေကိုအခုရပိုင်းတွေမှာတောက်လျှောက်ကျူးလွန်လာနေတဲ့အတွက်အာရခတပ်တော် AA အနေနဲ့အဲ့ဒီနယ်စပ်တစ်လျှောက်စိတ်ဝင်နေတဲ့အစ္စလာမစ်အစွန်းရောက်အာဆာ ISO အဖွဲ့တွေရဲ့အကြမ်းဖက်မှုတွေကိုကာကွယ်တိုက်ဖြတ်ဖို့ရခိုင်ပြည်နယ်ဘက်ကနေလုံခြုံရေးတိုးမြင့်သွားမယ်လို့ AA ကတရားဝင်ထုတ်ပြန်လိုက်တာပါအဲ့ဒီအတွက်လက်ရှိရခိုင်ဘင်္ဂလားဒေ့ရှ်နယ်စပ်ဒေသမှာစိတ်ဝင်ပြီးအကြမ်းဖက်မှုတွေလုပ်နေတဲ့အစ္စလာမစ်အစွန်းရောက်အာဆာ ISO အဖွဲ့တွေကိုအာရခတပ်တော် AA ဘက်ကရှင်းလင်းသုတ်သင်မှုတွေမပြီးပြတ်သေးခင်အဲ့ဒီနယ်မြေတွေမှာနေထိုင်ကြတဲ့ပြည်သူတွေအနေနဲ့သတိထားသွားလာကြဖို့အပြင်အာရခတပ်တော် AA ရဲ့လုံခြုံရေးတိုးမြင့်မဲ့လုပ်ငန်းစဉ်တွေမှာပူးပေါင်းပါဝင်ကြဖို့ကိုလည်းအာရခတပ်တော် AA ကထုတ်ပြန်ချက်ထဲမှာပြောထားပါတယ်ခင်ဗျအခုတခါဆက်ချင်တာကတော့ထို
ထိုင်းနိုင်ငံတက်ခရိုင်မှာအင်စီစလွန်ကားနဲ့တရားမဝင်ဝင်ရောက်လာတဲ့မြန်မာနိုင်ငံသား3ဦးကိုထိုင်းအာဏာပိုင်တွေကထပ်မံဖမ်းဆီးရရှိထားပြန်တယ်လို့ထိုင်းအာဏာပိုင်တွေကိုယ်တိုင်ထုတ်ပြန်ထားပါတယ်။ဒါကတော့ဒီကနေ့စက်တင်ဘာလ20ရက်နေ့မနက်ပိုင်းမှာပဲထိုင်းနိုင်ငံမဲဆောက်မြို့ကနေတက်ခရိုင်ဘက်ကိုဦးတည်လာတဲ့တိုယိုတာအင်စီစလွန်ကားကိုစစ်ဆေးရေးဂိတ်မှာထိုင်းအာဏာပိုင်တွေကတားဆီးစစ်ဆေးခဲ့တယ်ဆိုပါတယ်။အဲ့ဒီအချိန်အင်စီကအနောက်မှာချင်းချင်းကြက်ကြက်နဲ့ပုံခိုပြီးလိုက်ပါလာတဲ့တရားမဝင်မြန်မာနိုင်ငံသား3ဦးကိုထိုင်းအာဏာပိုင်တွေကဖမ်းဆီးရမိခဲ့တယ်လို့လက်ရှိမှာတော့အဲ့ဒီမြန်မာနိုင်ငံသား3ဦးကိုထိုင်းရဲစခန်းမှာပို့ဆောင်ထားတယ်လို့ထိုင်းအာဏာပိုင်တွေကထုတ်ပြန်ထားပါတယ်။လက်ရှိမြန်မာနိုင်ငံမှာအကြမ်းဖက်မဲအွန်လိုင်းခေါင်းဆောင်တဲ့စစ်တပ်ကအာဏာသိမ်းပြီးတဲ့နောက်တိုင်းပြည်စီးပွားရေးကျဆင်းမှုတွေနဲ့အတူအလုတ်ကန်ရှားပါမှုတွေအပါအဝင်ပြည်တွင်းပဋိပက္ခတွေကြားမှာအထွေထွေကြက်တဲမှုတွေရင်ဆိုင်နေရတဲ့မြန်မာနိုင်ငံသားတွေဟာစစ်ကောင်စီရဲ့စစ်မှုထမ်းကိစ္စနဲ့အတင်းအကျပ်စစ်သားစုဆောင်းတာတွေပါခံနေရတဲ့အတွက်ပြည်ပထွက်ခွာမှုတွေများပြားလာနေရမှာအိမ်နီးချင်းထိုင်းနိုင်ငံကိုပါနီလမျိုးစုံနဲ့ဝင်ရောက်မှုတွေမြင့်တက်နေပြီးထိုင်းအာဏာပိုင်တွေကလည်းတရားမဝင်ဝင်ရောက်လာတဲ့မြန်မာနိုင်ငံသားတွေကိုမကြာခဏဆိုသလိုဖမ်းဆီးရမိမှုတွေဟာဇက်တိုက်ဆိုသလိုပဲဖြစ်ပွားနေပါလိမ့်ခင်ဗျဟုတ်ကဲ့ဒါကတော့ရောင်ခစ်တစ်ကနေနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါကြည့်ရှုပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ကျွန်တော်နားငယ်ပါ